အားလုံးပဲမင်္ဂလာပါယနေ့တင်ဆက်ပေးမှာတော့ကျွန်တော်ကြောင်ညာလေးတစ်ခုနဲ့မိတ်ဆက်ပေးပြစီဖဲစကီးပြဖဲစကီးအားရောဒါဆို OMTV သွားလို့ရရနော်တဲလမ်းမရှိအောင်တဲလမ်းရှိတယ်အဲစပတ်တဲလမ်းမရှိတာမဟုတ်တန်လမ်းရှိတယ်โอเคအဆင်ပြေတယ်ဝမ်းမနေလားဟာလောက်တက်လားမင်းကြီးလောက်တက်လားလောက်တက်လားအင်းစင်ပြေဝမ်းကစတာဦးစင်မင်းကျေးဇူးပါ။အော်ကျွန်တော်မျက်လည်လေးကိုကြည့်နေတယ်ဆိုတော့အသေးလေးနေနော်။ဖဲကင်နာစားနော်ဆရာ။ဖဲကင်နာစားဆရာ။တပည့်မဟုတ်။ဝေးပြမယ်နော်။အိုင်း။ဘာလဲဘာလဲဝေးဝေးတော့။အိုကေ။ဟောဖဲကင်နာဖဲဝေးတယ်ဆိုတာကျွန်တော်ဖဲသမားကြီးဝေးတယ်လို့မဟုတ်မျက်လည်ဆရာကြီးဝေးရဆောင်းမိုက်တယ်။အာဒါတော့တော့ခွဲလိုက်တာနော်။တော့ဘောက်ကိုလေးဘောက်မှာရှက်ဖဲထိုးပြန်။လေးဘောက်မှာထိုးပါနော်။နေလူနိုင်တာမတောက်။ကြိုက်တယ်ချူမောကြိုက်ကြည့်။ဘာကျွန်တော်မျိုးလုံးမဲ့ပြီးတော့မျက်လည်းပြပါအောင်။တကယ်ပြပြီနော်။ကျွန်တော်ဖန်လေးတွေအတွက်ကျွန်တော်တကယ်ပြပါပြီ။တကွက်ပြပါမယ်နော်။ကျွန်တော်ဖန်လေးတွေကျွန်တော်ပြပါမယ်နော်။ကျွန်တော်အခုပြရဲပြကောက်ကျွန်တော်လုံးဝမျိုးလုံးမဲ့ပြီးတော့ကျွန်တော်ပြပါမယ်။မှန်တယ်ဆိုတဲ့ကြောင်းအဖြေလေးကိုပဲကျွန်တော်ပုံမှန်နေမှာရေးပြီးအောင်ပါ။အဆင်ပြေနော်။ဖြေလေးကိုပဲရေးပြီးအောင်။အဲ့ဒါဆိုကျွန်တော်စမွေပါမယ်နော်။စမွေပါပြီ။ကျွန်တော်စမွေပါမျိုးလုံးမဲ့ထားပါမယ်နော်။ Okay ။နောက်မွေပါမယ်။အဲ့ကျွန်တော်မျိုးလုံးမဲ့ထားပါလုံးဝခိုးမကြည့်ပါဘူး။ Okay ။အဲ့ဒါကျွန်တော်ပို့ပြီးတော့နှံ့အောင်။ဒီရှက်ဖက်ထိုးလိုက်။မျိုးလုံးမဲ့တဲ့ရှက်ဖက်โอเคအဲ့တော့ကျွန်တော်ဖဲတော့မွေပြီးပါပြီနော်အဲ့ဆိုရင်အဲဒါကျွန်တော်ဖဲတော့ဘာမှကြည့်မနေဘူးနော်ကြည့်မနေဘူးအဲ့ဆိုရင်ကျွန်တော်ဒီကောင်လေးကိုကျွန်တော်နောက်ထပ်အဲဘယ်လိုပြမလဲဆိုတော့အခုကြည့်နေတဲ့သူတွေပဲမြင်ရမှာပေါ့နော်အဲ့ဒီဖဲချက်ကိုကျွန်တော်မျိုးလုံးနောက်လည်းမိတ်ထားတယ်မွေရဲ့အချိန်မှလည်းမိတ်ထားတယ်ဒါပြီးကြရင်အခုစကားပြောနေကျွန်တော်မျိုးလုံးပြန်မိတ်မယ်နော်မျိုးလုံးကျွန်တော်ပြန်ပြီးတော့မိတ်ထားလိုက်မယ်အဲ့ဒါကိုဒီအခုကြည့်နေတဲ့ viewer တွေကအဲ့ကျွန်တော်အဲဒီ comment ထဲမှာ yes ဆိုတဲ့စာလုံးလေးကို comment မှတ်ပြရမယ် yes ဆိုတဲ့အချိန်မှာကျွန်တော်ဖဲချက်ကိုဒီလို shuffle ဆွဲတော့ကျွန်တော်ရက်လိုက်မယ်ပြီးရနဲ့အာကျွန်တော်ဟိုဒီပိတ်တော့ပြတော့အဲ့ချိန်ကျရင်ကျွန်တော်မျိုးလုံးမိတ်တာကျွန်တော်လုံးဝမရှိဘူးပြီးကြရင်အဲ့ကတ်နံပါတ်ကိုကျွန်တော်ခံမှန်းပြပါမယ်โอเคနော်စမယ်နော်နောက်ဆုံးကျွန်တော်ထပ်ပြီးတော့အာမမွေတော့ကြာအောင်ပါဆိုတော့โอเคအာရက်လို့ပြောတဲ့ဘယ်လိုပြောမလဲရက်လို့ပြောတဲ့အချိန်ကျရင်ကျွန်တော်ရက်လို့ပြောပြီနော်โอเคနော်စမယ်နော်စမယ်နော်ကိုမောင်ကျွန်တော်ကြည့်မယ်ကိုမောင်ကျွန်တော်တိတ်မမြင်ရတော့ကတ်ပြီးတော့ကြည့်ပါမယ်စမယ်နော်ရက်လို့တခုပြောရတယ်ကျွန်တော်ရက်လိုက်မယ်အဲ့ကတ်နံပါတ်မှတ်ထားမယ်နော်စမယ်နော် 1 2 3 စပြီโอเคရက်မှတ်ထားလိုက်နော်မှတ်ထားလိုက်နော်မှတ်ထားကျွန်တော်လုံးဝဟိုပြောမယ်ဆိုရင်အဲဒါဒီကလေးကိုမှတ်ထားပါမယ်နော်မှတ်ထားလိုက်နော်โอเคမှတ်သားပြီးတော့အချင်းကျွန်တော်ငွေလိုက်ပါမယ်โอเคကျွန်တော်ငွေပါမယ်နော်အဲဆိုရင်ကျွန်တော်ငွေလိုက်ပါပြီကျွန်တော်ငွေလိုက်တော့ဒီကဘယ်ရောက်ပါလဲမသိပါဘူးအလိုကူရဲ့လိုโอเคကျွန်တော်ငွေလိုက်တဲ့အတွက်ဒီဖဲချက်လေးကဘယ်ရောက်ပါလဲဆိုတာမသိနိုင်ဘူးအဲ့တော့ကျွန်တော်အခုကြည့်နေတဲ့ viewer ရတော့တည်ရပါတော့။ဟိုမှာရှိနေလေ။ဟိုမှာရှိနေလေပေါ့။အဲ။အဲ့ကျွန်တော်ဒီချောင်ထပ်ပြီးတော့ငွေလိုက်ပါမယ်။ရပြီ။မှတ်မထားဘူးလေ။ရ။ဟိုမှာရနေတော့သူက။ဒီမှာဆက်ပြနေ။โอเคကျွန်တော်ငွေလိုက်တော့ဆောင်းငွေလိုက်ပါမယ်။โอเคဒါဆိုရင်တော့ဖဲချက်လေးဘယ်ရောက်အောင်မသိပါဘူး။ဒါပေမဲ့ကျွန်တော်မေးကြည့်ချင်ပါတယ်။အဲကျွန်တော်ဒီဖဲချက်ဟုတ်လားဆိုရင်ဟုတ်တယ်ဆိုရင်ဟုတ်တယ်လို့ပြောပါ။မဟုတ်ဘူးဆိုရင်မဟုတ်ဘူးလို့ပြောပါ။ကျွန်တော်စပြီးမြင်ရနော်။ဒီဖဲချက်လား။ဖဲကြလားမဟုတ်ဘူးကတလုံးလုံးနေတယ်အဲ့ဒါဆိုရင်โอเคဟုတ်ပြီတလုံးလုံးနေရဆိုတော့ဒါဆိုရင်ကျွန်တော်တီးလိုက်ပြီဘာဖဲကြလဲဆိုတော့တီးလိုက်ဒါဘယ်ရောက်နေလဲမသိဘာဖဲကြလဲဆိုတော့တီးလိုက်တလုံးလုံးနေရလုံးနေရမဟုတ်ဘူးနေဟမ်ဒီဖဲကြမဟုတ်ဘူးနော်အဲ့ဒီဖဲကြမဟုတ်ဘူးဒါပေမဲ့ဒါတလုံးလိုတာလားပူတာလားမသိဒါဆိုရင်တလုံးလိုတယ်ဆိုရင်3ဆော့ဟာအာတလုံးပူလဲဆိုရင်တော့ fight ဆော့ဟာပေါ့နော်အဖြေကနှစ်ခုဖြစ်နေရဲ့3နဲ့5နဲ့အဲ့တော့ကျွန်တော်ဒီရောက်ကဟာလည်းမဟုတ်ဘူးဒီအလေအားဟာရောမဟုတ်ဘူးဟုတ်တယ်နော်အဲ့ဒါဆိုကျွန်တော်အပေါ်ဆုံးအဲ့ကက်လေးကိုတက်လာဖို့ကျွန်တော်ခေါ်ကြည့်မယ်နော်အဲ့အပေါ်တက်လာခဲ့ဆိုရင်ဒီကလေးကတက်လာပါမလားဟို3ဆော့ဟာပဲဖြစ် 5 ဆော့ဟာပဲဖြစ်ဖြစ်တက်လာနိုင်နေဆိုမှမရှိဘူးဟုတ်တယ်နော်အဲ့ဆိုကျွန်တော်ဟဲ့ပေါ်တက်လာခဲ့ကိုခေါ်လိုက်မယ်ဟာ3ဆော့ဟာလေးကတော့တက်လာပြီဟုတ်တယ်နော်3ဆော့ဟာလေးကတော့တက်လာတယ်ဒါပေမဲ့ဒီကက်တော့မဟုတ်ဖီမန်တာမဟုတ်ဘူး5ဆော့ဟာအဲ့ကျွန်တော်ကမျက်လဲဆရာပါဒီကမဟုတ်ဘူးဆိုလည်းရပါတယ်ကျွန်တော်လုတ်ပြမယ်နော်တရားကြည့်တာနော်အဖြေကကျွန်တော်သိပါပြီโอเคဒါတော့ကျွန်တော်3ဆော့ဟပ်ပါဒီကလေးတော့အပေါ်တက်လာခဲ့ပါတယ်ကျွန်တော်လုံးဝဒီကတော့မဟုတ်ပါဘူးဟုတ်ပါနော်ဒီကတော့လုံးဝမဟုတ်ဘူးအဲ့ဒီအတွက်ကျွန်တော်ဒီအပေါ်ဆုံးလေးပါပဲကျွန်တော်ပြန်ပြီးတော့မှောက်ထားလိုက်ပါမယ်ဟုတ်တယ်နော်မှောက်ပြီးရင်ဒီပြောမှဆိုဒီဖဲလုတ်လေးကကျွန်တော်စကားနားထောင်နေပြကျွန်တော်အဖြေလဲသိသွားပြီအာပြီးကြတော့အာနာ3ဆော့ဟပ်လေးတော့ခေါ်လိုက်တက်လာသေးတာပဲဗျာကျွန်တော်5ဆော့ဟပ်ဘာလို့မခေါ်နိုင်ရမှာဟုတ်တယ်မလားโอเค1 2 3โอเค5ซอฮะပါဒါน่ะကျွန်တော် 3 ซอฮะခေါ်ပြတယ်အခု5ซอฮะခေါ်ပြတာပါဒါ you
တာမန်ထဲတော့လေးပါဘာမှကျိုးလေးကြက်တွေဘာလေးညာလေးမပါပါဘူးဒါကျွန်တော်တန်တန်းလေးကိုစိတ်ဝင်စားနေဆိုရင်တော့တုံညာကိုစားတာပါစားတာပါဗျာဒီနေ့လည်းမရှိပါဘူးလိလာပါစီးဘူးပါနော်ခွေးဘူးလာပဲမကြည့်ပါနဲ့ပညာရေးအများရှိပါတယ်ဒါတော့ကျွန်တော်ရဲ့ကျွန်တော် fan တွေကိုကျွန်တော်အခု live မှာပြသတယ်ကျွန်တော်ရဲ့ magic talent လေးပဲဖြစ်ပါတယ်စောက်တော်သားပါစောက်တော်သားပါစောက်တော်သားဒါပေမဲ့စကေးကျန်တယ်နော်ရှင်ကျင်တဲ့နေရာရှင်လို့ရတယ် quality ပြည့်စုံတယ် performance ရှိတယ် talent ရှိတယ်နော်လက်နဲ့ချောင်းကိန်းပဲစော့တက်တာမဟုတ်ဘူးဆိုတော့ကျွန်တော်နော် fan တွေအားတောင်းလို့နော် fan တွေအားတောင်းလို့ကျွန်တော်ချပြတာပါကျေးဇူးတင်ပါတယ်